Bhagavato Paramato Dhamma Namunata Namo Tada Bhagavato Arahato Dhamma Namunata Namo Tada Bhagavato Arahato Dhamma Namunata. Yang buruk, ada yang ada, tapi yang jauh balik.
ကျေကနာနာတပ်တယ်ပြီလို့ဘုရားရှင်ပြောတော့
ချုံထက်တဲ့ပန်းချုံကြီးပေါ့ပန်းချုံကြီးကိုလည်းနားကိုထိုးလိုက်ကြတာလေဖြစ်နေတယ်မြတ်သေးတယ်တုံးလေးတွေကောင်းနေတယ်အဲဒီပတာနာပတ်တယ်ပြီးတော့ကြားရတဲ့အခါမှာတတိဒီညာမဲ့ပြီးတော့အဲဒီတော့ပေါ်မှာตายမှုရှိနေတယ်တော်ဘုရားမတည်းမနစ်တဲ့ဘောတာတရားဖြစ်နေတဲ့ဆိုလို့ရှိတယ်။ဒါတော့မအမိတော်လာပြီ။နောက်တော့လာပါလေ။ကြာခုနပတ်တည်ပြီးတော့နောက်ကြတဲ့အာယုံကြာရတဲ့အစာနပတ်တည်ပြီးတော့တတိမထာမိဆိုလို့ရှိရင်ပိုလည်းတရိစ္ဆာန်တော်ကမရေဘူးဘောတာကောင်းရောက်နေတော့အကြောင်းရှိပါလေ။ဒါကြောင့်မလို့ဒီအတားစရတ္တရဲ့ပေါ်မှာဒါရမှုရှိပြီးတော့နောက်ဆုံးပရိသတ်ဘုရားမေဘုရားရောက်ရခြင်းထက်အလံလျောင်းလျောင်းရှိပြီးတော့ဣမတာမဘုလားလေတဲ့မြလာလေတန်ချုံကြီးကိုနာမှုထိုးလိုက်တာကတော်ဒီကောင်းကြီးရဲ့မြတ်ကြီးရဲ့အရာတိပြီးတော့ပါတယ်တော်ဒီကျက်ကနှောင်းနံပါတ်တိုင်းပြီးတော့အနယရာအမဘုတ်ကာလံကျဲအနံကိုရှုဆက်ရတာကဒီအနံကိုရံထိုက်တာပဲအဲအနံပေါ်မှာအာရမှုရှိနေမယ်ဆိုလို့ရှိရင်အာရမှုရှိတဲ့အဲ့ဒီအနံရအောင်အောင်တဲ့ကာလနဲ့ဝစီကနေမနောကနေဖြစ်နေမယ်ဆိုလို့ရှိရင်ဒါလည်းဆေးရေဘုရားပြိဿာဘုရားရောက်နိုင်တဲ့အကြောင်းဖြစ်ပါလေ။ဒါကြောင့်မို့လို့အလျံတပြောင်းပြောင်းတောင်းနေတဲ့ဒီအမနာထက်တဲ့လက်တဲ့ခီးတဒါဘုခေတ္တတုံးတော်ဘုလုံးတော်လက်တီလက်တဲ့ဒီဘုရားဒါရှိအမနာချုံတယ်အမနာထက်ရတဲ့ချုံတဲ့ထက်ရတာပမာဒီပါဘုဘုလည်းအမနာတော့ဒီအညာနဲ့ကြောင်းကြောင်းနဲ့အမနာမှာပုံပြလာပါလေအဲဒီအညာနဲ့ကြောင်းကြောင်းရှိပြီးတော့ထက်ရတဲ့ဒီလက်တဲ့ခီးတော်ကိုယူပြီးတော့နောက်ခံဘူးကိုယ်လည်းနာမမြတ်ကြီးရဲ့ကောင်းကြီးရဲ့ပေါ်ကြီးဒီကာယနဲ့ဆိုတော့အေရောရဲ့သဘောအပါပဲ။ဒါသဘောအမြင်ဒီမှာပဲ။အမနာနာခြင်းမှုရှိတဲ့အတွက်ကြောင့်သဘောကလာဒီပါပဲ။အဲ့တော့အပယ်မရတော့မရောက်တဲ့အေးပါအောင်။အဲ့ဒီတော့အတန်းဘက်တည်းပြီးတော့ဒီအာရမှုရှိပြီးတော့အရမယာရအောင်မဟုတ်တဲ့ဒီမမှန်တဲ့ဒီပါတင်ကြော်တဲ့နေ့နဲ့ကြံပါပြီးတော့ရအောင်ယူမယ်ဆိုလို့ရှိရင်လည်းကပြိဿတော်ကောင်းကဲနေတဲ့ကောင်ရောက်စီနေတဲ့အကြောင်းများဖြစ်ပါလေ။ဒါကြောင့်အားလည်းမဖြစ်စီဘူး။အဖေကပြိမိတာ။အဲ့တော့အတန်းကြောင့်ကောက်လာနေတဲ့ဒီအမနာမထက်ရတာလေ။ဒါတဲ့ကြည့်တာအကောင်းကိုထိုးထားတာမြင်တယ်လို့ဟောရခြင်းဖြစ်ပါတယ်။အဲဒါလည်းချက်ကရှားပေါ့ရှားတဲ့ပစပ်ပေါ့အဲ့ဒါမှအဲဒီမှာဟောတာတဲ့လို့အရာတရားများထားပြီးတော့အမနာမှထက်မြက်လာတဲ့ကောင်းကြီးတင်လုံးသားဟုတ်အဲဒီတင်လုံးသားနဲ့ရှာရှက်ပြီးတော့ထားလိုက်တာကမှမြတ်ဒီတော်လေးအဲအစားတော်နဲ့ပတ်သက်ပြီးတော့ပါးရမှုရှိပြီးတော့ဘောဘာပြီးအလောင်းပါပြီးတော့အဲဒီပေါ်မှာပါးရမှုရှိနေမယ်ဆိုလို့ရှိရင်
ิสังโฆบวชตลอดมาเยือนบวชตลอดย้อมสีในเด็กจำเนียร์ที่ปารีสนายที่มาดามีนี่เบสิกาไม่ทารุยาดีนาสระไม่ทารุยาดีนักข้อตราไม่ทารุยาดีอาสาต่อจากเราไปนั่นเองอาสาหลงอยากดีนะสาวสาวไปเลยสายไปต่อไปเลยไอ้อาสาต่อจากไปเลยนี่หรอมีเรื่องอะไรแต่ไม่ชิดปัญญาเลยไม่ชิดเรื่องเวลามามาคุ้มสุดวิญญาณสาต่อจากไปเลยนี่หรอตายมุชิเนเบะเสียมุชิเนเบะมันดูมุชิเนเบะสาดูเจ้าအရာဆိုတော့လောဘမီးနောက်တော့လာပါလေ။သာသနာ့ဘက်တည်းပြီးတော့ဘဝတို့ပူရှိတဲ့အခါကျတော့ဘုရားနဲ့မဆက်ဆက်စီခြင်းလို့အဲ့ဒါတော့မီးရတဲ့လောင်ပြန်လာလေ။အဲ့တော့နေစဉ်ကစာဖို့တောက်ဖို့နဲ့ပတ်သက်ပြီးတော့ဒီတော့အရာမှုရှိနေမယ်ဆိုလို့ရှိရင်ဘာနာတို့ဘဝတို့ရှိနေမယ်ဆိုလို့ရှိရင်ပရိသတ်ဘောအနာမအေဘောဘောအနာမရောက်စီနေတဲ့အကြောင်းတရားဖြစ်ပါလေတဲ့ဒါကြောင့်လို့အဲ့အစာတော်မပတ်တဲ့ဒီတော့ပါရမှုရှိပြီးတော့လောဘဘိဒေါသပြီးလောင်ခံရခြင်းထက်ခန္ဓာအင်္ဂဏအတ္တမြောင်ပြောင်းထားတဲ့အင်္ဂဏတမထင်မြင်လာတဲ့ဒီလိုဓာတ်ကိုပြီးတော့ဥစ္စာပြတ်တာဟောဒီရည်ပြည်ဒီဒါတရီပြုဖို့ဥဒရီပြုဖို့အစာတန်းအစာတန်းနဲ့အန္တရာယ်တမနာညာတာဒါသာကြောင့်ဖရာရှင်ကတော့လူဘောစရာဒီနာလေးပါပဲယုတ်တရားရတဲ့စရာယောဂါပါပဲအလိုတဲ့ယုတ်တရားရှိနေကြတယ်နော်ယုတ်တရားရှိတာယောဂာနဲ့အမှားမှုပါပဲ။ဒါယုတ်တရားနဲ့ယောဂာဆိုတာအမှားမှုပါ။ယုတ်တရားရှိယောဂာနဲ့ရှိမှာပဲ။ဒါယောဂာကသာလုံးနာမုဒိတာဒါလည်းယောဂာပဲ။အဲယောဂာတွေကိုကုတာပေးဖို့အတွက်ယာယီတက်တာအောင်ပါလို့ရတယ်ဆိုတော့စာရတယ်တောက်ရတယ်အဲ့လိုတော့ဘောပြောတဲ့စဉ်းဉ်လိုက်မယ်ဆိုလို့ရှိရင်လောဘမီးတဲ့လောဘဘုံဒေါသမီးတဲ့လောဘဘုံအဲ့တော့တော့နေစဉ်နဲ့မြတ်တဲ့တုံးပိတ်ကြီးစွာမစားတဲ့ပူဆိုင်တော့ဘာပြောသလိုပေါ့လောဘတရားနဲ့စားရင်အဲ့ဒီစားစရာတောက်စရာတွေရရှိလာအောင်မဟုတ်တဲ့မမနေနေနဲ့ရှာမိမယ်အဲဒီအစည်းအဝေးကတော့ငါအားဖြင့်ဒါဒီလိုပဲပြောဆိုမဲ့ကြံစည်မဲ့ရအောင်လုပ်မယ်အဲ့ဒါဆိုရင်တော့ပရိသတ်တော်ကမရေတော့တော့ရောက်စတဲ့အကြောင်းဖြစ်ဖြစ်ပါလေအဲ့ဒီလိုဖြစ်ရခြင်းတဲ့နော်အဲ့ဒီကြောင်းကြောင်းတော့ဒီလေအင်မတန်မှတင်လာတဲ့ဒီလုံးသားကိုပြီးတော့ရှာဖြတ်ပြီးတော့အရေးတော်အောင်တော့ပြတ်သေးတဲ့ကောင်းကြီးတွေတို့ရေးတယ်တိပြေတော်မူပါတယ်။ဒါမိမိတို့တည်းဤသာမတော်မူနံပါတ်တိပြေတော်။အရောတော်ကမိတော်သားမိမဖြစ်ရလေအောင်ပေါ့။ဒီတော့ဘယ်စီရမယ်၊ရှုမှတ်ပြရမယ်။စေညေနဒရာတမထဘာဝနာတရားပါတယ်။အရောမစေညေမဲ့ရှုမှတ်ပြီးတော့စားတော့မယ်ဆိုလို့ရှိရင်ဆိုကြတော့ဝိုင်းနဝါရီဝါရီပေါ့ဒီနေတော့တည်တော့တယ်အရဝါရီအမှုရတော့တဲ့အမှုရလေးတစ်ခုပြီးတစ်ခုအာတမျိုးပြီးတမျိုးရောက်တဲ့ဒီလိုဖြစ်ပြနေတဲ့သဘောတဘာဝကြီးကိုရှုမှတ်ပွားမယ်ဆိုလို့ရှိရင်အရာလောဘမိတော်တာမိလောင်ကွင်းနဲ့မရှိတော့ပါဘူးစာရင်တောက်ရင်လည်းဘာလို့ဒီကုသိုလ်တရားတွေမာရီတရားဒီပညာတရားဒီထက်ရတာပြီးတော့အနိဗ္ဗာန်ပဲပို့ထီတော်ဘုဆောင်ပြနေတဲ့ဆံအပ်တဲ့ရှိပါတယ်သာသနာ့ဘုရားဘော
ဲခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဘုရားပါဟောတော်ဒီတဲ့ဆရာ။အင်းမြတ်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တဲ့။ဒီအလျံတပြောင်းပြောင်းထားပြီးတော့အမှန်တမ်းချုံထက်လာတဲ့လမ်းနဲ့ထိုးလိုက်တာမှမြတ်တည်တယ်။ပုံလေးလေးခေါင်းလေးလေးအဲ့ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့အတွေ့အထိအပေါ်မိမိအဝိဇ္ဇာအနေတိုင်းခန္ဓာကိုယ်နဲ့ဆက်ဆက်မှုရှိတဲ့အရာမှန်မြတ်ဒီကိုမရရအောင်ဒါမှမဟုတ်မတရားတဲ့နည်းနဲ့ယာယူမယ်အဲ့ဒီဘုံမှာပါရမှုရှိနေမယ်ပါရတဲ့အတွက်ကြောင့်ရအောင်ပြုလုပ်မယ်ကြံစည်မယ်ပြောဆိုမယ်ဆိုလို့ရှိရင်အဲ့ဒီလိုခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဒီအဝိဇ္ဇာအနေထားအတွေ့အထိနဲ့ပတ်သက်ပြီးတော့လောဘမိဒေါသမိမောဟမိအလောင်းခံပြီးတော့နေမယ်ဆိုလို့ရှိရင်နောင်ဘဝမှာခရိစ္စန္တရကောင်းအယေရောကောင်းရောက်ရှိသွားစေနိုင်တဲ့အကြောင်းလေးရောက်ဖြစ်ပါလေ။အဲဒီလိုရှိရခြင်းတဲ့ဘုရားပြောသလိုပေါ့အညာတပြောင်းပြောင်းထားနေတဲ့ဒီလံကြီးကိုယူပြီးတော့ခန္ဓာကိုယ်ထိုးလိုက်တာမှကောင်းနေတယ်ပြည်လေးအဲ့ဒါချက်ထိုးလိုက်တာလည်းပေမာပဲအဲ့ဒါချက်ဒီရစရာဒီဘဝတာဒီရာဘောနောက်ဘဝဆက်တယ်ဆက်တယ်နော်အာမတေးပါအဲ့ဒါကတော့ညာလောဘမိဒေါသမိလေးလောက်ကျွန်းပြီးတော့ခိုင်စားဘောအဲ့ဘုံဘွားရောက်သွားမယ်ဆိုလို့ရှိရင်ဘဝအပေါင်းမရေမတွက်နဲ့လောက်အောင်ဒါဒီဉ္စိုးကနေနေရမှာပဲဒါတရင်ပြုစရာလေးပေါ့နာရကုမနောဒွါရစိတ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဘယ်အဝေတော်ထားတယ်ဆိုတော့မြားသွားဖြစ်နေဒုတိယအသွေးနဲ့နေကြတယ်သွေးမြောင်သွေးကောင်းတဲ့အရာတွေသွေးမယ်ဆိုတော့ဘုသူရရတာပေါ့အများသောအဖြစ်နဲ့ဒါအစင်းတော့အကန်းတော့အနန်းတော့ရာသားတော့သွေးသီးတို့ငါးပါးအာယုကမှုတရားနဲ့ပတ်သက်ပြီးတော့သွေးကြအများပါတယ်အတိတ်ကချက်တာနာခဲ့တဲ့အတွေ့အကြုံပေါ်တဲ့သွေးပြီးတော့ตายမှုရှိနေပဲစိတ်ထဲမှာမตายမှုရှိနေပဲတော်ဗာမိတော်တော်ပြီးလောင်းနေတော့ပေါ့တောင်းအတာကပါလေပဲဒါကိုဖြစ်ခြင်းနာရခြင်းနာနေခြင်းနာကြာခြင်းနာနာခြင်းနာစားခြင်းနာတော့ခြင်းနာတွေ့တိခြင်းနာစိတ်ကူးရင်ပြီးတော့အဲ့မှာတွေးနေတာပါပဲအတွေ့တတ်တဲ့မြဟာစဉ်းစားခြင်းမကောင်းတာပဲတွေးမယ်ဆိုလို့ရှိရင်နေစဉ်းစားမြအချိန်ပိုင်းတတ်တဲ့အာဟုသူဖြစ်နေတာဖြစ်တဲ့အတွက်ကြောင့်လောဘမိတော်တော်ပြီးလောင်းနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအပွေနဲ့ဒီသွားမယ်ဆိုလို့ရှိရင်ဘယ်ရောက်မလဲဆိုတော့တိုင်းစံတော့အရင်ကဘုရားတော်တော့ရောက်ရှိသွားနိုင်တယ်အဲ့ဒီမှာရောက်သွားလို့ကတော့တဏ္ဍပြန်လာမရှိတော့ရှိနေပါလေဒါကြောင့်ဘုရားရှင်ကိုတော့ကြောက်ကြအဲ့ဒီလိုမကောင်းတဲ့အပွေတွေမကောင်းတဲ့အကြံစီတွေတွေးနေရမယ်ဆာကြာနေရမယ်အစားတဲ့အိပ်ပြောပြီးတော့နေရာမောက်တုံးဖြစ်နေတယ်ပြတ်သေးတယ်တခရစဉ်းစားကြည့်ဒီအဘိဓမ္မာအဲ့တဲ့ခါမှာဘာဖြစ်အဲ့တဲ့ခါမှာအဟုတို့ဖြစ်ပါ့မလားအိပ်ပြောတယ်အဟုတို့တော့မဖြစ်တော့ဘူးလေအဘိယအိပ်ပြောတော့အိပ်ပြောတာတော့မပြတ်သေးတယ်တဲ့အဲ့တော့အတက်တည်းရှင်ပြီးတော့မောက်တဲ့တွေးတယ်ဟုတ်တဲ့အကြံတည်းဟောတွေးနေမယ်ကြံနေမယ်ဆိုရင်တော့ဘယ်ရောက်ဖို့အကြောင်းလေးတော့တော့ဘယ်ပြောရမှာမြတ်သေးလေအဲ့တော့ဘယ်အဲ့တော့ဟောတာတော့အကျိုးအထင်တင်မှာပေါ့အာအဲ့ပြောတာအကုသိုလ်မဖြစ်ဘူးအာအဲ့ပြောအဲ့နေမယ်ဆိုလို့ရှိရင်တော့ဒါအာဒါဖြစ်မနေဆိုဘုရားအတချက်အမိန့်ရှိတာဒီဒုတိယအဲ့အသက်ရှင်ပြီးတော့နေတဲ့ပုဂ္ဂိုလ်များရဲ့အိနေခြင်းဟာတဲ့မြုံနေတဲ့
ရှိဘူးပေါ့မြေုံနာနဲ့သူတွေဆိုတော့ဘာချိုးမှမရစနာကြီးအဲ့ပြောတဲ့ခါမှာအကုသိုလ်မဖြစ်တော့တော့မှာပါတယ်အကျိုးတရားပါရတယ်ဘာမှမရမြေုံနာနဲ့သူတို့ပါပဲဘာချိုးမှမရှိဘူးအဲ့တော့အဲ့မှာပြောခဲ့ရတာဖြစ်မစတော့ဘဝတွေ့ဝင်ပုံစံတာဖြစ်သေးတယ်ไอ้จะมาเปลี่ยนที่สระนะไอ้เนี่ยมณีจานะนะไอ้เนี่ยสระมีอยู่ในตะบอแต่อย่างเดียวชูไม่ชีพูเออแล้วโลกกับโลกมันอยากชีล่ะลุกเสียไกลเสียในตะบงนี้นะลุกเสียในตะบงนี้ล่ะปารมีเตียะที่ผิดผู้สระเนี่ยอัญญีโลกไปตะเกเรเกตนาเตียะชีในปัญญาชีในจิตไหลมาสรุษิยနစရိနာဇရာအချိန်တော့မလောက်ပါဘူး။အဲနစရိနာဇရာအရာအချိန်အမှန်တော့သိုးတော့မလောက်ဘူး။ဘယ်လိုကလုံးလုံးပဲဆိုရင်လေ။အော်အချိန်ကုန်တန်လိုက်တာ။ဟောမူချုပ်သွားပြီ။ပြောင်းဝင်ရတော့မယ်။လောက်เสียပြန်ကြရမယ်နဲ့။တပုံကြီးရှိနေတယ်။လောက်เสียရတယ်။တပုံကြီးတပုံကြီး။အခုကွာတော့ပြီးကြီးစားမှာ။ဟိုဘက်ဆင်းနာရောက်နေပြီလေ။အော်တော့မဲတပုံရပြီးနေပြီလား။ပြီးကြီးစားမှာ။အမေရဘုံကမရသေးဘူးဆိုရင်လုပ်เสียရတာဘုံကြီးအများကြီးပေါ့ဒါလုပ်เสียရတယ်ဒီအကြောင်းတော့ဒုတိယအကြောင်းကပြတ်တတ်တယ်အကြောင်းမျိုးမျိုးနဲ့အာလာမချောင်းနိုင်လို့စဉ္ညာမချောင်းနိုင်ဘူးမထိုင်နိုင်လို့တရားမထိုင်နိုင်ဘူးဒီဘောလို့စေတော်မရတယ်ဥပမဆောင်နိုင်ဘူးစာတပြေပေါ်တယ်အမှားတော့စင်ကြီးစနေတယ်ပါပဲ။ဒါအထူးဒီမဲ့တရားဘာဝနာဆိုတော့ဒီညစီမကောင်းတဲ့နာတို့ချနာမကောင်းညစီအတို့ချပေါ့ညစီနာမကောင်းပစတို့ချပေါ့ပစမဟာဒိုင်ရတဲ့တို့ချပေါ့တို့ချစရာဒီမှာမိမိတို့ညီမလက်ခဏပြည့်စုံရှိနေတာပါပဲ။ဒါပါရမီတရားတွေစားတဲ့တို့တို့ဝတ်ဝဲကလို့ဆရာတဲ့ဘုံကြီးတာဘုံကြီးပဲဒါတရားဆောင်တဲ့ဘုရားတရားဝေနာမလားဘယ်ရင်ဘယ်ရောမလားဘုရားကုံတော်ပွားပြပရိဘေစိတ်မလားစင်ညာမေရှောမလားတိုင်းမီလိုပဲတရားမှမလားဘုရားနိုင်မထိုင်နိုင်လဲလဲပြီးတော့ဒီစီစီအိပ်ပြီးတော့လေဒီလေလေလောင်ပြီးတော့တရားမရှိဘူးခလာရှုမစရာရဲ့အမြဲအစင်းနေရှိနေတာပဲ။ဒါခါနာဝထိတဲ့ဘောဝေတိမလား။ဒါအတီတီတရိဘောထဲတဲ့ဝင်ဝင်မမလား။ဝင်ဝင်မနေတဲ့ခဲတဲ့ထွက်မန်ဒီ။ဘောဘိုင်းမှာဘောင်းနာပိနေမှာမမလား။ဘောင်းနာဘောင်းပေါ်ဒီပိနေပိမန်ဒီ။ကိုယ့်ရဲ့ခံစားမှုဝေဒနာပဲရှုမလား။ကိုယ်ကြည့်တော့ပါဝင်နေအပေါ်ရှိသလားဝန်တာမှုရှိသလားအဲ့တော့ရှုစရာတော့မကြီးပါဘူးသိစရာလည်းတော့မကြီးပါဘူးအဲ့တော့သစရိနိုင်စရာအချိန်ကဒီပါရမီဖြည့်ကျင့်တဲ့ပုဂ္ဂိုလ်များပါလေသစရိနိုင်စရာလောက်တော့မလောက်ပါဘူးသစရိနိုင်ဒါဒီတဲ့ကိုတရားမှာ40တန်ရှိတဲ့ပုံတော့ပေါ့တော့ကျေစရာလေးကနာရီရှိနေတယ်။အဲ့ဒီတော့တို့ချာတဲ့တော့လို့ရင်တော့ဘိတ်ကြီးပဲနေယူစရာမြုံတဲ့သဘောတရားပါလေပါမရမှာမဟုတ်ပါဘူး။နောက်အဲ့ဒါနဲ့ပဲအချင်းဖြုတ်တဲ့သဘောတရားပဲ။နောက်တနည်း24နာရီအချင်းကထွက်ရဆိုတော့ဒါနဲ့မျောဖို့အမှန်တော့ကောင်းပါဘူး။လုံးတာဝိရိယဆရာရှိရတယ်။ဒါခန္ဓာကိုယ်တောင်းဆိုရမြတ်တော့ဒါနာယူရတာပေါ့။ဒါခန္ဓာကိုယ်တောင်းဆိုရတဲ့ပုံပြီးတော့စိတ်ကနေတဲ့ဘက်တော့နဲ့အဲ့ဒီဆိုရင်တော့အရာမြုံနေတဲ့ဘောတရားပါပဲ။ဒါကျိုးတရားရှိမှာမဟုတ်ဘူး။အဲ့ဒါကတော့ဘုရားလိုတော့ဘုရားရှိခိုးတော်မြတ်ကစိတ်ကြံတော့မြောက်စိတ်နဲ့ပြုနေမတော်နဲ့သွားသူတွေအမှန်တော့မှတ်ရိုင်းတဲ့ဒီကျွေးနာထရေးဆန်တဲ့သူတွေပေါ့အဲစိတ်က
အထိုင်မရှိပဲနဲ့လွတ်ထားပြီးတော့ပေါင်းသွေးမြောက်သွေးပောက်ခရာလေးလျှောက်သွေးနေမယ်ဆိုလို့ရှိရင်တော့ဘာမှမတော်သားမီးရလောက်အိမ်မှာလောက်ပြီးတော့နေပါလေအဲ့တော့တို့အိမ်မှာမီးလောင်တာများတဲ့ခါကျတော့ဘယ်နဲ့နေမလဲဒီဘုရားပြီးသွားလို့ရှိရင်မရေမီးဆက်လောင်ဖို့တာရှိတော့ပါဘို့ဒါကြောင့်အဲ့လိုရှိတဲ့အချိန်တောင်ဘူးရှိတဲ့အချိန်ကိုအတော့မချန်တာပဲနဲ့မဟုတ်တာပဲလျှောက်ပြီးတော့ကိုင်းနေမယ်ကြာနေမယ်စဉ်းစားနေမယ်ဆိုလို့ရှိရင်တော့အန္တရာယ်များတယ်အဲ့လိုတွေးနေမယ်အစာအဲ့ဒါမှအဟုတ်တော့ဘူးရှိနေတယ်ပြတ်သေးတယ်အရာဟိုရခြင်းဖြစ်ပါတယ်အဲ့တော့ဒေဇေနာမြတ်နောက်ကောင်းစီပြလိုက်တယ်လို့တော့ဘာရောချောက်နေမေးလောင်ပြီမဖြစ်စေဖို့အတွက်ဒီလိုပါအရာစကားနားရတယ်ဘုရားကတော့ကုသရဖို့မဟုတ်ဘူးတော့ဒါဘုရားကတရားနာတဲ့တော့ကုသရရုံနဲ့မဟုတ်ဘူးပေါ့ဘူးအတိညာဘုရားဒီနိနာတဲ့တရားရပြီးတော့စဉ္ညံတော့ဝိခေါ်တော့အောင်လည်းလုံးတွင်းတော့အောင်တိရံတိုင်းလိုက်ပြီးတော့ကြင့်ကြံအားထုတ်တော့အောင်ဒါမိမိဘုရားပြုပြင်ရနေစင်းနေမှာပြုဖို့ပြုပြင်ရမပြုပြင်ဘူးဆိုရင်ဒါဒီတိုင်းထားမယ်ဆိုရင်တော့ဒီတိုင်းဒီတိုင်းပဲဒီတဲ့အစိုးရနဲ့ဆိုးသွားနိုင်တယ်အဲ့တော့ဘုရားကပြုပြင်ရတယ်ဒါမိမိရဲ့မကောင်းတဲ့ချင်းအဲ့ဒီလိုကောင်းတဲ့ချင်းဖြစ်ပေါ့ဒါကိုပြင်ရပြုပြင်ရကျက်စံပြန်ကနစံလို့ဒါတည်းမန်ဆက်လေးနိုင်ရှိနေတာပဲရေပုတ်ချင်းလေးအားရှိပါလေဒါအချိန်မတောင်းဘူးဒါပြီးတော့ပြန်ဖို့လိုပါလေအဲ့တော့နေစတဲ့မြတ်ဘုရားဘုရားရှင်တတိပြီးတော့ဒါတော်မူတဲ့အတိုင်းတော့အစဉ်အမြရာကာမတံကြာရာကာမအနံကိုရှုရှဲရတာကာမသာဒအရာတခုကိုသာဒရတာကမ္ဘာအဘိဓိနပတ်တဲ့ဒုတိယတာကမ္ဘာစိတ်ထမှာဉာဏ်စိတ်ကိုလည်းဖြစ်ပေါ်လာတာကမ္ဘာကိုတရိထားမှာကိုမြင်ရတဲ့အစင်းတော်ပဲတဲ့ကိုလည်းမမြင်ပါဘူးကိုတိယစိတ်ဆိုလည်းမမြင်ပါဘူးကိုမြင်ရတဲ့အစင်းဒီဘုကူပဲဖြစ်မလားအဲ့ဒီမဲ့တက်မဲ့ပြည်စီပဲဖြစ်မလားအဲ့ဒါယုံနာတရားသလားတရှိတတ်မဲ့ပဲအရာပဲမဆိုဘူးသူလည်းမမြဲတဲ့ဘုရှိပါလေအဲ့ဒီလည်းဖြစ်ပြီးပြတ်ပဲမြဲပါဘာတိရစင်စရာလည်းမမြဲပါဘူးအဲ့တော့အစင်းကိုမြင်ဖို့အတွက်ကမိမိတို့ကမျက်စိမျက်စိအကြည့်ရုပ်ပေါ့ကိုယ်မျက်စိကြည့်ရမြဲသလားဆိုတော့သူလည်းမမြဲပါဘူး။ရုပ်တရားဆိုတော့သူလည်းဖြစ်တည်ပြတ်ပါပဲ။ဒါကာစီဥပဟာရကထောက်ပါထားလို့ဒါသိရှိနေတာသူလည်းချစ်လက်ပြလိုက်ပါပဲ။သူလည်းမမြဲပါဘူး။အဲ့တော့မျက်စိကကောင်းတော့အစင်းလည်းရှိတယ်ကွမြင်ရတယ်မို့။မြင်ရတဲ့အခါမှာမြင်သိစေစတာဖြစ်ပေါ်လာတာ။မြင်ဒီစိတ်ကိုမြင်ရတာပေါ့မြင်နေစမှာမြင်တာဘူးကမြင်တာမဟုတ်ဘိပယကြမြင်တာမဟုတ်ဘူးဘုရားပြန်လာတဲ့ဆက်ခုဝိညာဉ်ဒါမြင်ဒီစိတ်ပေါ့မြင်ဒီစိတ်ကမြင်တာပုဂ္ဂိုလ်တရားမဟုတ်ပါဘူးမြင်ဒီစိတ်ကလည်းဒါတစ်စိတ်ပြင်စိတ်မြင်နေဟိုကြည့်ပြီးတော့ပြတ်တဲ့ဘောရှိပါလေကောချုပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်မိမိမျက်စိကလည်းအစင်းကလည်းမမြဲပါဘူး။မြင်တဲ့စိတ်ကလည်းမြင်သည့်စိတ်ကလည်းမမြဲပါဘူး။မမြဲတဲ့ဘုကတိယ။အဲဒီတော့ဘာအစင်းရဲ့မျက်စိကြည့်ရဲ့မြင်သည့်စိတ်ရဲ့ဒီတော့ဘာပေါင်းစုံပြီးတော့ဖြစ်ပေါ်လာတော့ပါတာဟုတ်ခေါ်တယ်။တွေ့နာတွေ့ဘေဒီပါတာအဲဒီပါတာလည်းမြဲတယ်လို့လည်းမမြဲပါဘူး။ဖြစ်ပြီးတော့
ยะดาเลยนะวิธีละเอาตัวละถ้าพระเดชมานำชิบะมานำยามมาพระเดชมาเมียในตัวมาไปเราเมียเลยเราขามาเสด็จไปดูขันธ์เราเลยสิโรถ้าบอกจะเน็ตดามเอสโรจีนถ้าดูข่าวเวลานาบ่ถ้าดูข่าวเวลานาชิบะมาว่าเลยเมียเราเสด็จมาไปบิดาตบอกว่าเจ้าผู้สวยนั้นทุกข์เวทนาบ่ไอ้เสียหานี่เนี่ยจะอาศัยผิดได้ด้วยเจ้าเสร็จแล้วมาก็เอาแล้วมาเทียวมันก็เอาแล้วมาเทียวตามมาเลยละเนธาเนี่ยถ้าชื่อมั้ยสรุปชื่อกูอยากขันธ์ผู้เสร็จแล้วกูจะขันธ์เอาเลยสรุปถ้าอุปเขาเวทนาบาเวไอ้นี่ขันธ์ผู้เวทนาละสัญญาที่สมาวูเยละสรุปအခန်းစားမှုစဉ်းစားကြည့်ဒီဒီအစင်းတော့ပေါ့တောင်းကြာရကနံကိုရှုရတာကစားတော့ရတာကတိတူရတဲ့ပိုင်ကြံရတဲ့ကအခါရတော့ကောင်းတဲ့ခန်းစားမှုတွေပြရတဲ့ခါမကောင်းတဲ့ခန်းစားမှုတွေရှိရတဲ့ခါအလဲလက်ခန်းစားမှုတွေပြရတဲ့အရဝေဒနာနဲ့အဲဘူးမမြဲတာကိုသိထားပြီးတော့ကြည့်မယ်ဆိုရင်ပြန်ပါလေအရှင်မင်းအဲ့ဒါကိုမြင်စေခြင်းလို့အဲ့တော့တရားဘာဝနာပေါ်များအထုတ်တယ်ဆိုတာအဲ့ဒီဒီယုံတရားတွေနာတရားတွေအမြင်နဲ့ပတ်သက်လို့ရှိရင်ပေါ့မိမိမျက်စိလည်းမမြဲပါအာယုံဥပါယုံလည်းမမြဲပါဘူးမြင်တဲ့စိတ်လည်းမမြဲပါဘူးဒီတော့မှာပေါင်းစုံပြီးတော့ထိတွေ့တဲ့သဘောလည်းမမြဲပါဘူးခံစားရတဲ့ဝေဒနာလည်းမမြဲပါဘူးအဲ့တော့မမြဲတဲ့သဘောဒီရမယ်ဒီအောင်လေပေါ်မြတ်တို့ပြတာဆင်းနေပါတယ်ပြီးတော့အဲ့တော့ဆင်းနေပါတယ်ပြီးတော့တပေါက်ပေါက်ထားလို့ကြာနေအတန်ကလည်းပဲထုံနေတော့မှာပဲကြာရတဲ့အခါမှာလေမိမိနာကြီးရလေဘာလည်းဖြစ်လာပြက်လိုက်မှာကိုယ်လည်းမမြင်ပါဘူးကြာရတဲ့အတန်လေကိုယ်ပြီးလို့စက်စက်ကဒါကြားနေတာသူလည်းဖြစ်လက်ပြက်လက်ပါသူလည်းမမြဲပါကြားရတာမှာကောင်းတဲ့တာဆိုရင်ဒုက္ခဝေဒနာပေါ့ကောင်းတဲ့တာဒုက္ခဝေဒနာပေါ့ဗာမတာဆိုလို့ရှိတဲ့တာဥပ္ပခာဝေဒနာပေါ့ခံစားမှုဝေဒနာလည်းမမြဲပါအဲ့ဒါအမြဲမပြီးအောင်လုပ်ရမယ်အဲ့လိုမမြဲမဒီမဲ့ဆိုလို့ရှိရင်အဲ့ဒီပုံမှာတာယာကိုရှိပါအောင်နော်မရှိတော့လေမမြဲတာမြဲတဲ့အတွက်ကြောင့်တာယာကိုကျွန်တော်မရှိနိုင်ပါဘူးဘဝခိုင်းနေမြဲတယ်ပုဂ္ဂိုလ်တရားရင်းနဲ့မြင်တယ်ဖိုးတယ်လှတယ်ကြိုက်တယ်မကြိုက်ဘူးစသည်ဖြင့်ကိုကသန္ဓေချက်ထားတယ်အဲ့ဒါမှလောဘမီးဒီလောဒမီးဒီဘဝမီးလောင်းလို့မဆုံးဖြစ်ရတာအဲ့ဒါမမြဲတဲ့သဘောသာမြဲမယ်ဆိုလို့ရှိရင်လောင်ဘူးအခွန်လောင်ရှိတော့ပါဘူးအရာဒီပြီးတာတော့မိမလောင်အောင်ပေါ့တော့တကယ်လို့များအပန်းနဲ့ပတ်သက်ပြီးတော့ပါရမီလို့နဲ့တက်ပြီးတော့ဆွဲလာပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီအတန်ကိုရရှိအောင်အဲ့ဒီအတန်ပိုင်ရှင်ကိုရအောင်စတဲ့ပြင်ပေါ့ဝါတာယာမှုရှိတဲ့အတွက်ကြောင့်ဒါတာယာလည်းဆိုတာကလောဘတဏှာပါပဲအဲဒီအနေနဲ့ဥပါဒဏ်နဲ့ဖြစ်ကြီးကျယ်ဆွဲလမ်းမှုဖြစ်ကြီးကျယ်ဆွဲလမ်းမှုဖြစ်တဲ့အခါကျတော့ဒါခန္ဓာကမရှိကမနောကနဲ့တို့တော့မှာပဲလောတဲ့အတွက်ကြောင့်ဒီဘဝမှာလေဒုက္ခပေါင်းများများစွာကြုံတွေ့နေပါလေနောက်နာကဘဝမှာလေကောင်းကံဒီပြုထားတာဖြစ်တဲ့အတွက်ကြောင့်မကောင်းတဲ့ဘုံဘုရားရောက်အောင်ပါပဲ။သာသနာ့ဆန္ဒလို့ဆိုပြီးဖြစ်တော့မှာပဲ။အဲဒါကြောင့်နာလည်းမမြဲဘူး၊အတန်လည်းမမြဲဘူး၊ကြာသည့်စိတ်ကလည်းမမြဲဘူးလို့ဆိုတာသိအောင်လုပ်ပြရမယ်။အနန္တပတ်တဲ့ပြီးတော့လက်ထိုးလေတော့မှာပဲ။အ
နန္တနဂရာဝိပိယနာကြီးကလည်းရှိတော့ဒါအနန္တရာတိရတာပဲပနာကြီးကလည်းမြဲတယ်လို့လည်းမမြဲပါဘူးဘယ်လဲဖြစ်လာပြက်လာပါ့။ဟောပရိဒါနိစာနေရမယ်ကိုလည်းဖြစ်ပြက်လာပြက်လာပါ့။အဲ့တော့အနန္တရာလည်းအမြဲတမ်း24နာရီနေပါဘူး။ကိုလည်းခန္ဓာတစ်ဖြုတ်ပါပေါ်လာပြီလေတော့ပေါ်လာပါလေနာသနာကောင်းတဲ့ပုံနာနာမရှိပါနော်ရှိပြီတော့ပြောင်းတဲ့ဘုရှိပါလေအဲ့တော့နာတိစိတ်ကလည်းစဉ်းစားကြည့်သူလည်းဝင်ရပါဘူးအနာရှိမှတည်ရှိကွာနာတိစိတ်ကလည်းဖြစ်ပေါ်လာအနာကလည်းမမြဲဘူးဆိုကြတဲ့ကနာတိစိတ်ကလည်းပြန်မြဲတော့မယ်အဲ့တော့အဲ့တော့ကသောတောမြဲတဲ့တဘောကိုပြောပါမယ်။အဲဒီတော့ဘာလို့ပေါင်းပြီးတော့ဝိနည်းတဲ့ဘောဘာတားလဲမမြဲပါဘူး။အနံ့ကိုရှူရရရတာနဲ့ပတ်သက်ပြီးတော့ခံစားရတဲ့ဝေဒနာနဲ့ဘယ်လိုမျိုးလဲမမြဲပါဘူး။ကောင်းတဲ့ခံစားရတဲ့ကောင်းတဲ့ခံစားရတဲ့အလေးနဲ့ခံစားရတဲ့ဝေဒနာနဲ့မမြဲပါဘူး။မမြဲတဲ့ဘောကိုဒီအခါရေရှာနဲ့ပတ်သက်ပြီးတော့ပြလိုက်ပါဦးစားတော့တဲ့အခါမှာမိမိရှာကြည့်ရလဲလက်ဖြစ်ကြပါရုပ်တရားစရာဖြစ်နေရပဲနာဖြစ်နေရပဲနာတော့ဖြစ်ပြပါဘူးအပြတ်ရှင်ဂျာကာလာအီရဲလို့ဆိုပါတယ်ဓမ္မနာမဉာဏ်စားပါအဲ့တော့ရှာကြည့်ရတဲ့အနေနဲ့ပါသာသနာ့ရဲ့အရာတာလေးစဉ်းစားကြည့်ပါ။အာမေဘာလို့မနေပါ။ညာသာသာကောင်းတဲ့ပကံထဲမှာရှိတယ်လို့ပြောတာ။ကလပ်ပါပါနဲ့အစနဲ့ထွက်လိုက်မှပြောင်းမယ်။ဘုရားမင်းရဲ့တော့ဘာသာပေါ်လေ။ဒါတော့ဘာသာပေါ်လေ။အရာအရာတာရှားတဲ့စခဏတော့ခေါင်းတွေချိုးချိုးချင်းနေအကြိုက်တယ်အကြိုက်လို့စားနေတယ်လို့လေ။ခဏအနာဒီမှာကိုယ်ကိုနေပါအရာတော်ဆိုင်ကနေပါခန္ဓာရဲ့ဝေဒနာပြန်နေကြတော့ဒီလိုကောင်းတယ်မကောင်းတယ်လည်းလာဖြစ်နေတယ်ဒါကနေပါအဲတော့ရှားကြီးရဲ့အရာတော်ကြီးရဲ့စံဒီစိတ်ရဲ့ဒီတော့ကပေါင်းဆိုပြီးတော့ဖြစ်ပေါ်တဲ့အတ္တစတရားနဲ့ပြည်ဒီဘောကနေဒီလိုနေပါဟာကျေးဇူးနဲ့ရစက္ကပိုင်းနဲ့အရာကြည့်တဲ့ကောင်ကမြင်ပါဘူး။ခံစားရတဲ့ဝေဒနာနဲ့မြင်ပါဘူး။အဲမမြင်တာကိုမမြင်တဲ့ခံကြတော့အရာရာပေါ်မှာအစာတောင်ပေါ်မှာပါရဖြစ်ရှိပြီးတော့ဒီတော့ပါရမှုရှိတဲ့ကံတော့ကဒီနောက်တဲ့ဘောတရားပါလေ။ရှာပြီးတော့ဖြစ်သွားလိမ့်မယ်။အဲလိုမကြည့်ရတဲ့အောင်ရဲ့တဲ့ဘောကိုပြန်လို့ရမယ်။ဒါကခန္ဓာကိုယ်နဲ့ကြည်ကြမှာလည်းမတွေ့ရမယ်ဆိုတော့ခန္ဓာကိုယ်ကိုကြည်ဆိုတာရှိပါလေ။ခန္ဓာကမှာထိတဲ့ကံမှာဒါထိတဲ့ဘောဤနေတာဒါကိုကြည်ရှိလို့ကိုကြည်ရလဲကိုလည်းချက်လိုက်ပဲလို့မြင်ပါအောင်။ဘယ်လိုလဲတော့ကိုခန္ဓာကိုယ်လားသိထိတဲ့အရာကလည်းပြန်လေဆိုတော့အတ္တပိုင်းအဋ္ဌိကိုလည်းမမြဲပါဘူး။ဒါတိတိစေတိရပိတိပြည်တဲ့စိတ်ကလည်းဘုရားမမြဲပါဘူး။ဒါအဋ္ဌိရှိတော့လည်းပြလိုက်တော့ပေါ့။ဒီမရှိတော့လည်းပြရလည်းမပေါ်ပါဘူး။အဲတော့ဒီဒီစိတ်ကလည်းမမြဲပါဘူး။အဲဥပ္ပါဆိုတာလည်းပိဋိကျင်းလည်းမမြဲပါဘူး။ခန္ဓာဝိရမတ်တဲ့ပြီးတော့ကောင်းတဲ့ဒါပိဋိဘုကောင်းတဲ့ပိဋိဘုခံစားမှုတွေကလည်းပဲဘယ်လိုမှမနေပါဘူး။ဒါကြီးဒါညမနေတော့သာမကောင်းလို့ပဲဒုက္ခဝေဒနာဖြစ်တယ်။နောက်ကြရတာကျတော့ဘူလာပြီ။တောက်လာပြီ။တင်းလာပြီ။ညောင်းလာပြီ။ရားလာပြီ။ဒါပြောင်းပါများ။ညောင်းရတဲ့တောက်နေတဲ့သေစံပဒကနာခံစားရတဲ့ဒုက္ခဝေဒနာပါပဲ။ကြောက်နေကြောက်နေလိုပဲနဲ့ဒုက္ခကကြောက်ပြီးဒုက္ခကလည်းကြောက်တာဒါလို့ပဲ
ยังได้ยินอะไรนะตาดูยังรู้ดีรู้ดีเออที่ยังรู้ดียังไม่ยังนะที่วินาทียังได้รู้ตาดีอ่ะพอรู้อ่ะนะฟังคุณเราคุณเจ้านะฟังคุณเราคุณเจ้าแล้วก็วิจิตรมันเร็วအတွေ့အထိလည်းမမြဲဘူးထိတိစိတ်ကလည်းမမြဲပါဘူးအဲတုံးပါဆိုထိတွေ့ပြီးနေတဲ့အတ္တသဘောကလည်းမမြဲပါဘူးပွေးထိလိုက်တဲ့ဆိုရင်ခံစားရတဲ့ဝိဒနာကလည်းမမြဲပါဘူးအဲမမြဲမှသိရမယ်ပြီးတော့စိတ်အကြည့်ကြည့်လိုက်ပါစိတ်ကြည့်တော့လည်းမမြဲပါဘူးထပ်ပြတ်လိုက်ပါပဲစိတ်ထဲမှာပေါ်လာတဲ့အာယုဒရာဟိုတော့များသည်အဆုံးအဆုံးပါလေစိတ်ရမာလေးအဆုံးပေါ်နေတာလေရုပ်ရှင်ကြည့်တော့ပါလေပကုပိတကုညာလိုက်တာကောင်းတယ်အယိတ်ဒီနော်အယုတ်ဒီပေါ်မကောင်းတဲ့အယိတ်ဒီယုတ်ဒီပေါ်အဲ့ဒီပေါ်မှာနှစ်ပေါ်ပရိမထောင်ဆိုတော့တာယာမှုတွေဖြစ်တတ်တယ်တာယာမှုဖြစ်တဲ့ဆရာကဒါတော့ကညီလောင်တဲ့သဘောပါပဲမတာယာမှုဟုတ်တယ်ဆိုလို့ရှိရင်တော့ဒါဒေါသမီးလောင်တဲ့သဘောပါပဲဒါအဲ့ဒီအဲ့ဒီအဲ့ဒီကလည်းဖြစ်တယ်ကျန်လိုက်တာပေါ်လာတဲ့အာယုံနဲ့မြန်လိုက်တာခုပြီးတကုတ်ဘူးလည်းမမြဲပါဘူးလိုက်တဲ့တည်တည်နေတဲ့စိတ်ကလည်းကြံတွေးတဲ့စိတ်ကလည်းကြံဒီစိတ်ကလည်းဘူးလည်းမမြဲပါဘူးဒါမမြဲလို့ခရာကောင်းတဲ့စိတ်ဖြစ်တယ်မကောင်းတဲ့စိတ်ဖြစ်လိုက်ဥဒုစေပြီတဲ့အဥဒုစေကျက်လိုက်။အောင်ရောက်မြောက်ရောက်အောင်ပြေးမြောက်ပြေးဆုံးနေတာလေ။စိတ်ကလေး။ဘုရားရဲ့ခြေထောက်ကဘုရားရှိတဲ့လောက်ပါပဲ။အထူးသဖြင့်ဘုရားကနာတရားပေါ်ပြအားထုတ်လို့ရှိတဲ့ပုဂ္ဂိုလ်တွေးနိုင်ကြီးပဲ။ဒါလည်းဘုရားရဲ့အဲ့ဒီတွေးတော်လည်းတွေးအတွေ့ကြာစီပြီးအောင်များတာ။အကရာအလုပ်နဲ့ပါတော့ဒါပစ္စပမာပေါ်လာတဲ့တရားအချိန်မီတည်နေအောင်ပါထွားတယ်။ဓမ္မလာကမ္မဒါမှာစိတ်ကရောပြီးတော့နေတဲ့အတွက်ကြောင့်ဆိုကြမှာထွက်လေးဝင်ပတ်တဲ့ပုဂ္ဂိုလ်များကြတော့ဒါဝင်လေးဝင်မှတည်တွဲဖွဲ့မှတည်။အောက်ပိတ်ပတ်တဲ့ပုဂ္ဂိုလ်ကအောက်လိုက်ပေါင်းမှတည်နေပိတ်မှတည်။အဲ့လိုတည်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 သွားတာလေအသွေးကပဲဝင်တော့ဝင်တာမှပဲဒီလိုရှိရင်ချက်ချင်းတွေတွေ့လို့အလိုက်ဒီကပြောင်းပါလို့ပြရမယ်အဲ့တော့အလိုရှိမှမဟုတ်ပါမရှိဘူးဆိုလို့ရှိရင်တွေ့ရတော့အနည်းဆုံးတညာတော့ညလုံးကမတွေ့လို့မဆောင်ဘူးအဲ့လိုတော့ပြောင်းမှာမဟုတ်ဘူးဒါလို့တော့အရာရှိကောင်များကမြင်နေမှုလေတရားရှိမှမဟုတ်ပါမရှိဘူးဆိုလို့ရှိရင်ဘုရားစင်ညာစရာပဲဒီနေ့တူပါလေပောက်ကြရပဲမဟုတ်တာပဲအောက်ကိုပဲတွေးတာတော့များပါလေအဲဒီအောက်ကိုတွေးတွေးပြီးတော့တွေးတဲ့အတိုင်းကကောင်းတယ်ပေါ်လိုက်မယ်ဆိုလို့ရှိရင်ဒါပြိဿနာလောက်အရေးတော်လောက်ရောက်လို့ရှိတော့လေဒါကြောင့်ဘုရားရှိခိုးတယ်အဲလိုဖြစ်မဲ့အစားမကောင်းတဲ့တွေးရင်မကောင်းတဲ့အကြံဖြစ်မဲ့အစားအဲ့ကြော်ရမအောင်တို့တို့ရှိဒီလေးမြတ်ဒီလေးတော်လေးလေးဟောရခြင်းဖြစ်ပါအဲ့တော့နေစဉ်တည်းများတရားဘာဝနာပွားများအထူးကြတဲ့ပုဂ္ဂိုလ်များမှာဒီနာအယုန်ပတ်သက်ပြီးတော့မမြင်တဲ့ဘောဖြစ်ပြတဲ့ဘောဒါပဲမြင်တယ်ကြားတဲ့ခါလေးကြားကမြင်ဖို့ဖြစ်ပြတဲ့ဘောပဲမြင်တယ်အနာရှူချရတဲ့ခါလည်းကောင်းတယ်မကောင်းတော့မသိဘူးအနန္တဘူအနန္တစာတိတေလိုလမတွေ့ပါအနန္တနာငါမြောက်စားတော့တော့မကောင်းနဲ့မကောင်းတဲ့တို့စိတ်ကမပြောမမထားပဲနဲ့ဝိုင်းဝါးနေဝါးနေပြုံးရင်ပြိုးရင်ပြိုးရဲတော့အဲ့လိုလားရှုမှတ်တော့မယ်ဆိုရင်ဘာမှမလုပ်တော့ချစ်ကုန်လို့ရှိပါအဲ့တော့ဘုညေတဲ့တော့ကောင်းတီးရတယ်ထိတဲ့ခါမှလည်းထိတဲ့ဘောပေါ့သူလည်းဖြည့်ပြီးတက်တဲ့ဘောသူရင်သူရဲ့မလိုက်သူရလည်းကြည့်ပြတော့မရှိပါလေအဲ့ဒါကိုမြေနဲ့မြကြားနဲ့မြနာနဲ့မြစားနဲ့မြတောက်နဲ့မြ
တိတည်းတည်းများကြံစည်တည်းများပါရတရားတခုတော့မမြဲဘူးဘာတိရနာမင်းရဲ့မျက်စိနာနှာခေါင်းတရားစိတ်ကလည်းပဲသူလည်းမမြဲပါဘူးအဲ့တော့မမြဲမှန်းတိပံများလာတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ညီဝိစရာဖြစ်တယ်ဒါမြင်လာတော့ပါပဲညီဝိနာအဲ့ဒီမြင်နေရတယ်ကြားနေရတယ်နားနေရတယ်စားနေရတယ်တောင်းနေရတယ်ထိတွေ့နေရတယ်ကြားစင်းနေရတယ်ပေါ်လာတဲ့အရာဟာမြတ်ဟာဒါမှမြဲတဲ့သဘောတည်းအဲ့လိုတည်ထားတဲ့အခါကျတော့ကြီးဝေးတဲ့သဘောတရားခုကပဲနဲ့ကြီးလို့လဲပြောလို့မဆောနားအဲ့လိုဖြစ်နေတဲ့ညာတော်အမြင်96ရခဲ့တော့ကြီးစေအိမေတတဲ့တဲ့အစအာယုံကြည်ရတာမြင်ရတာကြည်လို့မဆုံးပြောလို့မဆုံးတဘောကြောင့်လည်းမဆုံးဖြစ်နေကြတာအဲ့ဒါလောကမိလောင်နဲ့လောင်မမတိဖြစ်ကြတယ်ပြီးပြီးကြားရတဲ့အတန်းဒီကြားနေရတဲ့ကြားလို့မဝနိုင်ဘူးဖြစ်နေပါလေဒါကလည်းအဲ့ဒီဘုံမှာပါရစိတ်တွေတွေ့တာစိတ်တွေရှိဖြစ်ပြီးတော့လောကမိလောင်နဲ့လောင်ပါလေပြီးပြီးကြားနေတဲ့အပေါ်ကဒီဘဝတော့ကြာပြီးတော့အဲ့တော့ဘာသာယာမှုရှိနေတယ်ဒါကလည်းဒါတော့ကပြီးလောင်းနေတာပါပဲအာရုံတော့မရှိပါဘူးနော်အာရုံတော့မရှိပါဘူးစာသာနဲ့ပတ်သက်ပြီးတော့လက်စံကြည့်လိုက်ပါဦးစာသာကောက်ဆရာတို့ကဒီတနေ့တစ်ချိန်မှာနောက်တစ်နေ့တစ်နေ့မှာစားလိုက်ရတဲ့အစာစားအကျိလည်းမရပါဘူးအရေးအတွက်ကြည့်လို့လည်းတဲမှာမဟုတ်ပါဘူးတော်လည်းရအရေးကလည်းကာလပေါင်းနေပါမတော်ပြီးတော့ရှိတယ်မရှိပါဘူးအဲ့တော့စာမှုတော်မှုပေါ်မှာအရမ်းမှာတော့ဘာနေချတော့ကြောင်းပြီးတော့နေချအခုစက်ဘူးရမယ်တော့မေးအရာတဘောမှမတည်တော့ပါရနေကြတာအဲ့တဘောမှတည်တဲ့ခါကျတော့အာစာရဒီလိုစရအောင်ပါလေစဉ်းစားကြည့်အရာတော့ဘယ်လောက်ပဲကောင်းကောင်းအစရတဲ့ကမဝါလို့လည်းမဖြစ်ဘူးဝါနေရတာကိုပဲစဉ်းစားကြည့်တစ်ခါတစ်ခါစားရင်လည်းချိန်မလောက်ချိုးမြန်နိုင်ရတော့ချိန်ကုန်တာဝါနေရတာလေအဲ့တော့ဒီလိုစရမနာကောင်းပါလေဒါအားပါလည်းမဟုတ်ပါဘူးအစားတော့နံပါတ်တည်းပြအဲ့ဒါမလွဲတော့စားရပါလေကိုပြည်ရံဒါနှလုံးသွင်းပြရမယ်စာရပေါ်မှာဒါချူပါပြီးတော့ဖြစ်ပြတဲ့သဘောတွေညာညာတိအောင်လုပ်ပြရမယ်နော်ကိုယ်အနေတိုင်းသွားလာအိရာကုတ်တိုင်းရွှေတရားတွေပြောင်းနေရတယ်ဆိုတာဒါမမြဲတဲ့သဘောပါအဲ့ဒါတွေကြည့်ကြည့်ပြီးတော့မြင်ပြီးတော့ငြင်းဝေးတဲ့သဘောဒါတောင်းဝိကဉာဏ်ရှိအောင်ပေါ့ဝိပဿနာဉာဏ်ဤရလာစဉ္ညေစဉ္ညေမြေမရှုမလည်းရှုမပြရမယ်အဲ့လိုရှုမရင်တဲ့ဒီယုတ်တရားနာတရားတွေပေါ်မှာဒီအစဉ္အာနာယတာတွေ့သည့်ဓမ္မယုံသဘောတရားတွေပေါ်မှာရင်းဝင်မှုရရှိလာပြီဆိုလို့ရှိရင်အဲ့ဒီပေါ်မှာအာရတဲ့စိတ်ဆိုတာမနာတော့ပါဘူးနော်ဘာစီဆိုမနာတော့ပါဘူးစေဘောအပေါ်လဲမပါရအနောက်ပေါ်လဲပေါ်လဲပေါ်အတန်ပေါ်အနောက်ပေါ်ဘုရားသာပေါ်ဖြစ်ဒီအပေါ်အဲ့တော့မပါရမဖြစ်တော့စိတ်ကိုရင်တဲ့သဘောပေါ်မှာနဲ့ပါရမဖြစ်တော့ဘာအညီစရာဒီလေဒီတခါမှာပါရရဲ့စိတ်ကလည်းပြောနေကြစမ်းမှာပဲအဲ့လိုဒီကိုဘာဘာများအတူပြရမယ်အဲ့တော့ယုတ်တရားနာတရားရဲ့မပြတ်တဲ့သဘောကိုမတိရမြောက်ကာလမှာလုံးမတော့ဆွဲနိုင်ပြီးလို့နေပါပဲ။ဒါသူရဲ့သဘောတရားတွေကိုမပြတ်မတိတဲ့ခါကျတော့ဒီမလိုချင်တဲ့စိတ်တွေ၊ညှိနှိုင်တဲ့စိတ်တွေလာတော့မှာပဲ။အဲဒီစိတ်လာမှာပဲမလိုချင်တဲ့စိတ်ကရှိလာမှာပဲ။မလိုချင်တဲ့စိတ်ရှိမှသာလေဒါမလိုချင်တဲ့စိတ်ရှိတယ်ဆိုတာဒီကကိနေသဘောပါ။အာမရကလို့ကြည့်။လို့ကြည့်စက်တော့မရှိဘူးတော့။ဒါလ
တော့မရှိတဲ့သဘောပါပဲ။အဲ့တော့တခြင်းတစ်ခါရှုမှတ်လို့ရှိရင်အချိန်ပိုင်းနဲ့အများတခြင်းတစ်ခါလောက်ဘောဘတရားဆိုကင်းနေတာဒါတရေကဒီရောဒါခေါ်တော့ဒီခဏလောက်ချုပ်ဘောဘတရားခဏလောက်ချုပ်အဲ့တော့ဆက်ကရှုမှတ်ပွဲများအထုပ်ပဲဆိုလို့ရှိရင်မေတ္တာနဲ့စေတနာနဲ့တနာနဲ့တာနဲ့ပြည့်တဲ့တာနဲ့ရှုမှတ်နိုင်မယ်ဆိုလို့ရှိရင်ဘုရဲ့အချိန်ပိုင်းနဲ့အများအကျဉ်းပေါ်ကြကာလောဘတရားကြီးဤတာတရားကြီးညင်ပြီးတော့နေမှာပဲအမြဲတောင်းမှာကောအစင်စင်တော့အဲအတုတခံဘာပဲလုပ်လို့အစင်ကြော်လို့မရပါဘူးပရမစင်အဘမြောင်နဲ့တော့ယုတ်ရတဲ့တရားသာရှိပါတယ်ဆိုတာပြည့်ရကျေမြတ်နော်ဒီချာရမြန်နမ်းမြန်စားရမြန်ထိထိတဲ့မြန်အာယုတရားအာယုတရားဒီအမေမေရဲ့ညစီဤနာကြီးလာကြီးကိုကြီးဒါလည်းယုတ်တရားတွေပါပဲဤဒီနိဒရဏန္တရားပဲဒီယုတ်န္တရားမြန်သာရှိပါတယ်ပုဂ္ဂိုလ်တော်ဘာလို့ပြောတာရှိတာတကယ်လက်တွေ့မှာတော့မရှိပါဘူးဟိုတိအောင်လောကပါရမစေအတ္တိအလိုအမယ်အရဟံဤစေတဲ့မြတ်ယုတ်တရားနန္တရားဆိုတာခါရီယုတ်တရားအကြောင်းဖြစ်နန္တရားအကျိုးခါရီနန္တရားအကြောင်းယုတ်တရားအကျိုးအကြောင်းအကျိုးပဲအလဲစီကြောင်းလဲပြီးတော့ဒါဖြစ်ပေါ်လာတဲ့ပြောင်းသွားလိုက်ဒီလိုပဲဆက်ကဖြစ်နေတယ်အဲ့တော့မှယုတ်တရားနန္တရားမြတ်တာရှိတယ်ဒီတခါကျတော့အကြောင်းအကျိုးလဲကိုယ်နဲ့စေတဲ့မြတ်ပဋိဌာပြီးတော့တရားတိုင်းပဲစဉ္ညာရောက်ပဲအေရဘုတို့အပြာရံဘပြတံရှုဖတ်ပြီးတော့နေမယ်ဆိုလို့ရှိရင်အเจ้าနဲ့ကြုံရတာရှိပါလားဘွားကျင်တဲ့စိတ်ပြတော့တွားတဲ့အမှုရာရှိရသည်ထိုင်ခြင်းနဲ့စိတ်ရထိုင်တဲ့အမှုရာရှိရသည်ဆိုအเจ้าအကျိုးပဲရှိပါချင်တဲ့ဒီရအဲဒီအเจ้าတို့ဆက်ဆက်ပြီးတော့ဖြစ်ပေါ်လာတဲ့ရုပ်တရားတန်တရားဆိုတာမြဲတဲ့လားဘာတစ်ခုမမြဲပါဘူးဒီစဉ်းနဲ့မြတ်ဘုရားများအထုတဲ့ခါကျတော့ဒီယုတ်တရားတန်ရာချက်ချင်းစလို့ကခုပဲပေါ်လာခုပဲပြောက်သွားလိုက်အเจ้าမြင်ညွတ်ရင်ကျူတရားဆိုပေါ်လာပါပဲပေါ်ပြီးတော့ချက်ချင်းပြောက်သွားတာပါအဲတော့မမြဲတဲ့ဘောစင်းရတဲ့ဘောအဆုံးမြတ်တဲ့ဘောဒါနဲ့ကောင်းမှုတည်နိုင်ပါလေအဲ့ဒါတိမတာရင်ညီးဝေးတဲ့ဉာဏ်ဆိုတာပေါ်လာမယ်ဒါညီးဝေးရင်ပေါ်လာမယ်ဒီဝိရဉ္ဇံပေါ်လာမှာမလို့ခြင်းနဲ့စိတ်ရှိလာမှာရှိလာမှာပဲမလို့ခြင်းမှာပဲပြည်တာငြိမ်းတော့တော့တိဏ္ဍာငြိမ်းရာနေပြီးတော့ပေါ်ကြငြိမ်းပဲပေါ်ကြငြိမ်းရာနေပြီးတော့အမြဲပြတ်ငြိမ်းတယ်ဖြစ်ရောက်ပါမှာပဲဒါကြောင့်အာနုဘောရဘာမမြမိမိရဲ့ဒွါရ6ပြင်ဒါမိလောင်ခြင်းမဖြစ်ရလေအာအဒီအာမစင်ညာနဲ့ရှင်ပြီးတော့ပေါ်လာတဲ့အရာမှန်မြအမှန်ပြပါဘူးတွေးထလာတဲ့အရာမှန်မြလည်းမပြေပါဘူးခံစားရတဲ့ဝေဒနာလည်းမပြေပါဘူးမပြေပါဘူးသိပြီးတော့အဲ့တော့သိတယ်ဆိုတာကဓမ္မကပစ္စာပါပဲနော်ပါမဒိဋ္ဌိပါပဲဥစ္စာမျိုးတို့သိတယ်ဆိုတာဘယ်ကပစ္စာပစ္စာလေးပါးညောင်းနေသူဆိုလို့ရှိရင်အဲ့တော့ဉာဏ်နဲ့မြတ်ကြားရတဲ့ဉာဏ်နဲ့စားရတဲ့တွေ့တိတိတည်းကကြံတဲ့တဲ့အရာတရားပေါ်လာတဲ့ကြောက်သွားလိုက်ဖြစ်ပေါ်လာတဲ့ကြောက်ပေါ်လိုက်စတာအဲ့ဒါပါလေဆိုတော့ဒုက္ခသစ္စာတရားပါ။ဒါမမြဲတဲ့တရားဆိုတော့ခြားတာဒါဆင်းရဲတာဘယ်အောင်မေးတော့မလဲ။အဲ့ဒါဆင်းရဲတဲ့ဒုက္ခတရားပါ။အဲ့တော့ဒုက္ခတရားဒီမမြဲတဲ့တရားဆင်းရဲတဲ့တရားအမြဲတမ်းပေါက်ပြန်နေတဲ့အရာကိုမှန်မှန်များများဥစ္စာတွေနဲ့ဆွဲလမ်းမှုတက်ပါမလားဆိုမှတိတ်ပါဘူး။ဒါနဲ့အားလည်းမဟုတ်ဘူး၊အားလည်းမဟုတ်ဘူး၊ကိုယ်လည်းမဟုတ်ပါဘူး။ဟော။အဲဒီလိုဒါမှအဘိဓမ္မာဝိဓမ္မာဘူးပဲ။အဲ့တော့ဒီလိုသဏ္ဍာန်တို့မာနတို့ဒိဋ္ဌိတို့ရှိနေမယ်ဆိုလို့ရှိရင်ဘာသာလဲလို့မဆုံးဖြစ်ပါပဲ။အဲ့ဒါဘုရားရှင်ကတော့ညောင်းအနာမနာဒိဋ္ဌိဆိုတဲ့တရားတဏ္ဍာကိုချက်တယ်တရားဒါဝေးလိုက်ဒီလက်တဏ္ဍာမှာမလွတ်အောင်တဏ္ဍာကျဲအောင်ဒီ
ဖြစ်တဲ့တရားမှာအဲ့ဒါဝိပဿနာတရားပေါ်မြတ်အထုတဲ့အခါမှာအဲ့ဒီလောဘမာနဒိဋ္ဌိစတဲ့တရားတွေရောနေကြဆင်းသွားအောင်ခုနပြောသလိုပေါ့ဆင်းဆင်းပေါ့ဝိပဿနာကျင့်စဉ်နဲ့အညီပေါ့ပေါ်မြတ်အထုပြီးတော့ဒီညာတွေဖြည်းဖြည်းနဲ့ရရှိလာတဲ့အခါမှာဒုက္ခသစ္စာတရားကိုကောင်းမြင်ရမယ်ကြည့်ပြဒုက္ခသစ္စာတရားကိုကောင်းမြင်ရတဲ့အတွက်ကြောင့်အဲ့ဒီမှာပါရမှုလိုချင်မှုဆိုတဲ့တပုဒ်ရဲ့အသစ္စာလေပြည်ပြီးတာဖြစ်ပါလေအဲ့ဒီဒုက္ခရဲ့အကြောင်းဖြစ်တဲ့တပုဒ်ရဲ့အသစ္စာပိတာတရားတွေကိုပယ်နိုင်လို့ရှိရင်တဲ့အဖြစ်လာမယ်ဆိုတော့ဒုက္ခမရှိတော့ဒုက္ခပဲလာမှာပဲဒုက္ခကလည်းနေတာနိရောဓနော်ဒုက္ခကိုချုပ်လို့ဒါနိရောဓသစ္စာလို့ခေါ်အဲ့ဒီလိုဒီစားတဲ့တေင်္ဂနိရောဓနော်ပိတာရေတခဏတပ္ပလောက်ရှုမှတ်လိုက်လို့ရှိရင်ဓမ္မစာတွင်တစ္ဆကံတွင်ဒါပိတာနဲ့ငြိမ့်နေမှာပဲဒါတေင်္ဂနိရောဓခေါ်တယ်ကိုစက္ကစက္ကရှုမှတ်နိုင်ပဲဆိုလို့ရှိရင်အမနိတာနိစေမနိတာနိတနာဟိတာနနာဟိတာနိတိယတိတာနိအမြဲတမ်းအမှန်နဲ့ရှုမှတ်ပြီးတော့ကြစက်ဒါရှုမှတ်သွားနိုင်ပဲဆိုလို့ရှိရင်ကနဤတာတရားတွေရတယ်အချင်းရတော့ညာချုပ်ပြီးတော့နေပါပဲဒါဝိကမဏနိရောဓခေါ်တာပေါ့အချင်းတော့ညာချုပ်နေပါပဲအဲ့ဒီကနေပြီးတော့ဆက်လက်ပေါ်များအလုပ်တော့မယ်ဆိုလို့ရဆိုင်ရဤတာတွေဒါအမြင့်ရုပ်တဲ့အထိဒါပယ်တဲ့သဘောတရားပေါ်မယ်အဲ့ဒါသမုတ်စေတနိရောဓအမြင့်ပြတ်အောင်ကောင်းလာပြတ်နိုင်တယ်ဆိုကြပါစို့ဝိပဿနာတရားပေါ်မြတ်အထုတဲ့ပုဂ္ဂိုလ်များမှာတကယ်လို့တမဲတဘောအထိရရှိတော်မယ်ဆိုလို့ရှိရင်ဒါဒိဋ္ဌိဆိုတဲ့ပိဋ္ဌာဝိသိပိစာဆိုတဲ့ပိဋ္ဌာတရားတွေဒါအမြဲ